Pero en media hora y mira. ကပိုင်ဒီဘလူးဒီနေ့အရှင်ကတက်တက်ထားလဲကွာဘလူးလဲကြည့်ရတာမိုက်တယ်နော်ရေးမျိုးနဲ့တခွင်ယူရတယ်ဘာဖောက်ကြီးကားနဲ့ရေးဘလူးတည်င်းလိုက်နေတဲ့ပြူလက်ကောင်ကိုဒီနေ့နေ့လဲ3နာရီခွဲမှာလမ်းကနေဆောက်ပြီးတော့လာပင်စင်အနားယူခွင့်ပေးလိုက်တယ်ကွာခုတွေ့တဲ့အတိုင်းပဲပြူခွင်းတဲ့ကောင်ထိုင်ကနေမူရစေဝါပစ္စတိုနယ်လက်နဲ့အချီဆန်းတွေအပြင်ဖုံးတဲ့တခြားဆာရဆာတန်းလေးပါသိစီရမိခဲ့တယ်လို့ရေးဘလူးကထုတ်ပြန်ထားတယ်ကွာမင်းသိလားရေးမျိုးနဲ့မှာအချက်ဖက်စစ်တပ်ဟာရေးဘလူးရဲ့တပ်တွေကိုအထူးကြောက်ရွံ့ထိတ်လန့်နေပြီးနေနေဖို့နီလန်းလက်ရှာမတွေ့တော့ကြောင့်လုံချိုကြီးအထက်ထက်ချပြီးစခန်းတွေထက်ကအပြင်မထွက်ရဲပဲပုတ်အောင်နေကြရတယ်လို့ဆိုတယ်ကွာရေးဘလူးအဲ့ဒါကြောင့်ဟိုနေ့ကပဲငါရေးတင်ခဲ့သေးတယ်ရေးဘလူးဖက်ကနေဘလူးဆိုင်တီးပြီးလာတော့မယ်ဆိုပြီးတော့အခုတော့ပြောတဲ့အတိုင်းလက်တွေ့ရောက်လာပြီကွာရောက်ပါရဲ့ဒုချင်တိတ်သူရဲကောင်းကြီးဘိုအစေဝဝုံချက်ကိုပြောဦးမယ်ကွာမနေ့ကကော့ဂရက်မျိုးနဲ့ကြုံတို့မျိုးနီကန်းနီတိုက်ပွဲစကားစားတွေဘယ်လောက်ထိတက်ပြက်နေလဲဘိုအစေဝနဲ့တိုက်ရမှာကြောင့်လို့ကိုကိုကိုစူဆိုင်လှုပ်တဲ့လူကလည်းလှုပ်တယ်လို့လိုင်းရဲ့ဘက်တရီယန်ဗျူဟာစစ်ကြောကပြောခွင့်ရတာချောဖိုက်တာလေးတောင်ပိုင်းတကားပို့စ်တင်ထားတယ်ကွာပြီးတော့သူကစခအလောင်းနဲ့မီရှိုကိုအချိန်မရလို့ရေထဲမျောနေရတယ်တဲ့ဟုတ်တော့ဟုတ်နေပြီလို့ကိုလူကဆိုထားသေးတယ်ကွာလောလောဆယ်တို့ရဲ့မင်းသားချောဖိုက်တာလေးကပြီးခဲ့တဲ့ရက်ကဒန်ရရလို့စိန်းနာနေတာကိုနောက်တန်းကနေပဲပန်ဖို့နေရတယ်လို့သိရတယ်။သူပြောထားတဲ့သူ့တင်ငယ်ချင်းတွေကြောက်ဆုံးသူဒန်ရရတာလေးတွေကိုငါတို့ကြည့်ရအောင်။ကျောတော်မဟိုအမှန်တရားကိုမြင်လို့အမှန်တရားကိုပြန်လို့ကျွန်တော်တို့ဒီဒီလိုတော်လန်နေတာကကျွန်တော်တို့ကဒါဆိုကျွန်တော်ကဘာမှမဟုတ်ဘူးနော်လက်တစ်ဖက်သွားလိုက်အကောင်တစ်ပြက်မဖြစ်နိုင်တော့ဒီလိုဆုံးလို့ကဒီမှာဒါလေးဒီဘာမှမဟုတ်ဘူးကျွန်တော်တငငယ်ချင်းကျွန်တော်တငငယ်ချင်းကျွန်တော်အကိုကြီးအဲ့ဒါရခဲ့ပြီးအသက်ကြီးဆုံးရှုံးခဲ့ပြီးတော်တော်အနေဆုံးသွားတယ်ဒါဓာတ်ကြီးပေးဆက်ပြီးတော့ကျွန်တော်တို့ကောင်းလို့မသေးတာတွေရောကောင်းလို့မသေးတာတွေကျွန်တော်ကိုယ်တိုင်ကံကောင်းလို့မသေးခဲ့တာပဲအဲ့တော့ကျွန်တော်တို့အသက်ကြီးတော့ရင်းထားပြီကျွန်တော်တို့ကချားနေတဲ့ခါလေးကွာဘာကြောင့်သူများဟာယူမတရားလူချင်းနေမှာတကယ်လေးစားဖို့ကောင်းတာအသက်ကိုထိကောင်းကျွန်တော်လုံးပါတယ်လာတယ်ဘာပါပူကြည့်သွားပြီနော်ပူကြည့်သွားပြီစပတ်တက်သွားပြီစပတ်တက်ဘူးရရဆေးထားမယ်ပြင်းပြင်းဆွဲမယ်နော်တိတ်မလွန်းနဲ့တိတ်မလွန်းနဲ့လူငယ်တွေအားလုံးကြည့်မယ်အေးရတော့တယ်ဆက်ကြရရတော့အေးဟောပြီးတော့ပြီးတော့ရောက်ဖိုက်ရင်မင်းတိအောင်တော့ငါပြောရအောင်မယ်ကွာတိုက်ပွဲဖြစ်နေချိန်မှာဆကဆကကောက်နေအဖေအမေတားနေကြရတယ်ဆိုတဲ့အထိပိုဝဲဆေးဝါးတို့အောက်ကပြန်ပြောလာတာကိုကြားနေရတယ်ကိုလူရဲ့အဲ့လိုကြတော့ပိုဝဲဆေးဝါးတို့တောင်မှအမေပင်းရည်နေရတယ်ကွာရောက်ဖိုက်ရင်What? Pero mire ore mira, mi ola dale. ပါပလိုက်ကျွန်တော်ငါပလိုက်ရောမှအစီအစဉ်ကတော့ပါပလိုက်ရောက်ပါရင်တရင်အတိအကျတော့မပြောတော့ဘူးဆိုပေမဲ့လိပ်ပတ်လက်အောင်တော့အချင်းချုပ်တော့လည်းနဲ့ပြောပြမယ်ကွာဒီလိုကပြီးခဲ့တဲ့ဇန်နဝါရီ20ရက်နေ့ကနေ26ရက်နေ့အထိကော့ဂရိတ်ကရင်ပြည်နယ်ကျောက်တိုးမြို့အနီးမှာအကျိုးကျော်ဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်မ44လက်အောက်ခတ်တပ်တွေအရှိတောင်ပိုင်းတိုင်းလက်အခတ်တပ်အင်အား150လောက်ရှိတဲ့စစ်ကြောင်းကိုကော်တူလေးအမီတို့ကဗျူဟာမှုပို့အစေဝါဦးဆောင်တဲ့ပူပေါတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ကြတယ်လေ။မနေ့က26ရက်နေ့ထိတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကကြောက်ဆုံးသူ100နီးပါးရှိပြီးတော့ပြင်းထန်စွာထိခိုက်ဒဏ်ရာရှိသူ50ကျော်ဆိုတော့150လောက်နီးနီးဆိုးဆိုးဝါဖြစ်သွားတယ်ပေါ့ကွာ။အကြမ်းဆုံးထိခိုက်များစွာနဲ့ပြန်လည်ဆုတ်ခွာသွားတယ်လို့လိုင်းရဲဘက်တလီယန်ဗျူဟာစစ်ကြောင်းထုတ်ပြန်ထားတယ်ကွာ။ငါပြောချင်တာကကော်တူလေးအမီကတို့ဗျူဟာမှုပို့အစေဝါဦးဆောင်တဲ့ပူပေါတပ်ဖွဲ့တွေဆိုတာမှာ KNU KNDO အမတ်6တက်ရင်ကရုံစစ်ကြောင်းနဲ့ DKP စစ်ကြောင်းပြီးတော့လိုင်းရဲဘက်တလီယန်ဗျူဟာစစ်ကြောင်းကထုတ်ပြန်ထားတာမှာတိုက်ပွဲအတွင်းမှာမိမိတို့ဘက်မှ KNDO အမတ်6တက်ရင်မှာတပ်ခွဲမှုပို့ဆော်လင်းထိနေရဲဘော်တို့တိုက်ပြည်နယ်လူမျိုးတွေအများမြတ်စွာအသက်ပေးလူခဲ့ရတယ်လို့စိတ်မကောင်းစရာထုတ်ပြန်ထားလိုက်ကွာအဲ့တော့ပြောချင်တာကအခုပြောတာမှာ KNU KNDO DKP စစ်ကြောင်းနဲ့ဆိုပြီးပါလာတယ်လေ
ဲ့တော့ရောက်ဖိုင်အခုမင်းဘာကိုသတိထားမိလိုက်လဲအားလုံးလည်းဘာကိုသတိထားမိလိုက်သတိထားမိလိုက်လဲ comment မှာရေးခဲ့ပေးပါဦးပြီးတော့ကျွန်တော် channel ကိုလည်း subscribe လုပ်ရသေးလောက်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်သတိထားမိလိုက်လဲ